ကိုယ့်ရဲ့ကောင်းမလေးချစ်တာကိုခံနေတယ်ဆိုရင်ဒီရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်သွားနော်။ဒီနေ့မျက်စိပေးဖြစ်တဲ့ဒီရဲ့အရွက်30ပန်းစီလေးကတော့ချစ်သူကောင်းမလေးပျော်ရွှင်သွားအောင်လို့ဆိုပြီးတော့မျက်စိမှာစားပေလေးလက်အထားတဲ့ order လေးပေါ့နော်။ပတ်စံလေးတွေဆိုရင်လည်းမြက်ကအသစ်သုံးပြီးတော့မှုမတက်သွားအောင်လည်းအကြည့်အိတ်လေးနဲ့တခြားလေးဆွတ်ပြီးတော့မှစီပေးဖြစ်တယ်ပေါ့နော်။တော့အခါမှာမြက်ကပြီးပြီးတော့မလုပ်တတ်ဘူး။ပန်းစီလေးတွေဆိုရင်လည်းလှပြီးတော့ customer လေးတွေစိတ်တိုင်းကြဖြစ်တဲ့အထီကိုမှမြက်ကတခြားလေးစီပေးရပေါ့နော်။စီတဲ့အခါမှာလည်းမြက်ကစေတနာအပြည့်ထည့်ပြီးတော့စီပေးထားလို့လားမသိဘူးပေါ့နော်။မြက်ရဲ့ပန်းစီလေးကအရန်လှပြီးတော့ customer လေးတွေလည်းအရန်ကြိုက်ကြရပေါ့နော်။ဒီရဲ့ပန်းစီလေးဆိုရင်လည်းကောင်မလေးအတွက်ကိုမှ29ရက်နေ့အတွက်ပေါ့နော်။မျက်စိမှာဂျူပြီးတော့မှလာမှာထားတာပေါ့နော်။နောက်မျိုးပတ်လန်းကိုပို့ပေးရမယ် order လေးပေါ့နော်။အယောင်လေးကိုတော့ customer လေးရဲ့စိတ်တိုင်းကြားခရမ်းရောင်လေးနဲ့ပဲမြက်ကစီပေးထားတယ်ပေါ့နော်။အခုလိုမျိုးမျက်စိမှာအယုံကြည်ကြည်နဲ့လာရောက်မာယူအားပေးတဲ့အတွက်ကိုလည်းမြက်ကကျေးဇူးအများကြီးတင်ပါတယ်ရှင်။မန္တလေးရဆိုရင်လည်းမြက်ရဲ့ဆိုင်လေးမှာ in-store စီပြီးသားလေးကြီးလည်းအများကြီးရှိရပေါ့နော်။စိတ်ကြိုက်လာရွေးပြီးတော့မှလည်းဝယ်ယူအားပေးလို့ရပါတယ်ရှင်။အဝေးကနေပြီးတော့ကိုချစ်သူကောင်းမလေးအတွက်မှာချင်တယ်ဆိုရင်လည်းမြက်ရဲ့ Fiverr ကနေပြီးတော့ဆက်သွယ်ပြီးတော့မှမှာယူအားပေးလို့ရတယ်ပေါ့နော်။မြက်ဒီပန်းစည်းလုပ်ငန်းလေးကိုစလုပ်တဲ့အချိန်ကနေစပြီးတော့အခုချိန်ထိပေါ့နော်အားပေးလာတဲ့ customer လေးတွေကိုလည်းမြက်ကကျေးဇူးအများကြီးတင်နေပေါ့နော်။လို့လဲဆိုရင်မြက်ကဒီရဲ့ပန်းစည်းလုပ်ငန်းလေးကိုအယံဝါသနာပါလို့ပေါ့နော်။စပြီးတော့လုပ်ဖြစ်တာပေါ့နော်။အခုလိုမျိုးမျက်စိမှာအားပေးတဲ့ customer လေးတွေရှိလို့လဲမြက်ကဒီလုပ်ငန်းလေးကိုဆက်ပြီးတော့မှအခုချိန်ထိလုပ်နိုင်နေတာပေါ့နော်။တကယ်ကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ရဲ့အနေနဲ့လည်းဒီတက်မကပို့ပြီးတော့လက်ရလေးလှအောင်တေချာလေးစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်ရှင်။မြက်ကိုဆက်ပြီးတော့အားပေးဝင်ရပေးကြပါအောင်နော်။ကျေးဇူးအများကြီးတင်ပါတယ်ရှင်။မြက်ရဲ့ပန်းစည်းလေးတွေမှာလိုအပ်ချက်လေးတွေရှိရင်လည်းမြက်ကို comment မှာဝင်ပြီးတော့အကြံလေးပြုပေးလို့ရပါတယ်နော်။ပြီးတော့မျက်စိမှာအပြင်တွေ့အတန်းလေးတက်ချင်တဲ့ညီမလေးတွေအနေနဲ့လည်းမြက်9လပိုင်းထဲမှာအပြင်တွေ့အတင်တန်းလေးဖွင့်ဖို့ရှိပါတယ်။တန်းလေးလည်းမျက်စိမှာအခုကတည်းကနေပြီးတော့လာအပ်လို့ရပြီပေါ့နော်။ private class လေးဖြစ်တဲ့အတွက်ကြောင့်မို့လို့9ယောက်ပဲလက်ခံပြီးတော့တင် जा ပေးမှာပါနော်